တမာနုချိန်စစ်တန်းအညာသားဖြစ်၍လာမသိကျွန်တော်သည်နှွေဆန်းလျင်အညာကိုလွမ်းတက်လေသည်အညာကိုအလွမ်းဆုံးချိန်မှာတပုတ်ရဲလာဆန်းမှတပုတ်ရဲလာပြေကြော်လောက်အထိအချိန်ဖြစ်ပါသည်တပောင်းဆိုလျင်အညာရာသည်ဥရုသည်ပူလွန်းသည်ရှုကင်းက၆တွေ့လွန်းသည်တန်လျက်တွေဆူရဲလွန်းသည်တပုတ်ရဲလာဆန်းမှမူတိတ်မပူတိတ်လည်းမချမ်းစောင့်ကြွလူပြီးနှွေရာသည်လည်းမပီတတ်သည်ဝေါ်ဝါထွေလျက်နေသောစက်ကူမှတ်ကူအချိန်ကလေးထိုချိန်သည်နှွေနဲ့သမီးကမြူစာပေါ်ပါပပကိုနေလှမ်းခြင်းကျင်းငတ်ကိုယ်စားလှယ်အစဉ်စဉ်တို့၏နှစ်ပတ်လည်ကွန်ဖရင့်ဂီတာမိခင်ကအုတ်အောင်းငတ်ကိုဒိုရီမီဖာစ၍သင်ပေးကားစားဇယက်ကထရေမူးပြီးပောက်ပင်ပေါ်တွင်ကျူးကျော်တဲစောင့်နေစေထန်းစော်လေးကတပင်များကြားတွင်ရှောက်လေကလေချွန်တန်ကိုလိုက်ရှာနေခြင်းမြေဘဲတော့ကမြေဘဲကောက်သူတို့ဤလက်ညွညွများကိုရှောင်းတိန်ကရာခရိုးတွင်တူတူပုံလျက်ရုခဗီရာကခလေးတို့ကိုဇီးသီးဝေခြင်းသစဉ်ကျွင်းကဖန်ကွက်ထဲမှနောက်ဆုံးနှင်းဆက်ကိုအငမ်းမရမော့နေစေကြီးဖို့ကကြီးမဤမီးနေကန်နာတွင်တရစ်တီတီနှစ်ပတ်လေလေပြိုင်ဝဲဝင်မဲ့ရောင်မကထမင်းအိုးရဲတွင်လှော်တက်လေ့ကျင့်ကန်စဉ်စားအင်ဂျင်နီအပြိုပေါက်ကနှကန်းဆိုးဆေးကိုမဆိုးတက်ဆိုးတက်ဆိုးလျက်အပြင်ခန်းသို့ထွက်သွားသောနေလူပြိုတို့သည်အတွင်ခန်းသို့ဝင်ရန်အီကွေတာခပန်းကိုကျော်နေစေ။ကောင်းလေးများကထရိုက်ဆာဆွေတာပပလာလာကလေးများကိုခောက်သိမ်း၍ပလုံလုံပယုတ်လုံထဲလျက်ပတ်ကြားအပ်နေသောအပြိုမလေးဤပါပြင်တွင်ဂလစ်စရင်အလားစီပြေကားစတနှစ်လုံးအလေလိုက်နေသောမာခကျေသည်အချစ်ဦးစန္ဒာစီကိုမျက်နှာငယ်ကလေးဖြင့်ပြန်ကတ်ချင်းကောက်လိုင်းစီကသူ့စင်ပေါ်တက်ခွေပြီးသူ့တလင်းကိုလွန်လွန်ဆွေးဆွေးကြည့်လျက်ကျောင်းပြေးကမဆုစာအောင်ငါပြီးစိန်နိဒကာရာလေးဆက်ခုံကိုပုံဆွဲတော့ညာကစားဇနီးမောင်နှံကစိတ်ကောက်ပြီးသူတို့ကတဲ့ပေါ်မှာဆင်းသွားသောအချမ်းတက်ကိုအိတ်ခန်းထဲတွင်လိုက်ရှာနေစဉ်ပြက်ကရင်ဟောင်းကပေါ်တယ်ကလားဤဂုံဒီအိတ်ထဲတွင်လိုက်သွားပြီးတရွက်လှန်ထားသောပြက်ကရင်တစ်ကနေရံမော်တွင်အပြုံးလှဲ့လှဲ့ပြင်ဦးလီမျိုးမှဆင်းလာကစားစတော်ဘယ်ရီဒီကထင်းရှုတစ်တာကြားထဲမှနေပြီးရေခဲတစ်တာတဲကနှုတ်စိမ်ဘူးကိုစောင့်ကြည့်နေစေတမာပင်ကဝစ်လစ်စလစ်ချွတ်ချလိုက်ပြီးမလုံတလုံရွံ့နှုတ်ကိုချုံနေစေကျွန်တော်ဒီတပုရဲအကုံတပေါင်းအကူအညာကိုလွမ်းနေသည်နွေဆန်းလင်းဒီလိုပဲအညာကိုကျွန်တော်လွမ်းတက်ပါသည်စိတ်ကုသမားတော်တို့ကနွေလွမ်းဝေဒနာဟုယောဂစတန်ပြီးလိမ့်မည်ထင်သည်အညာသားကအညာကိုလွမ်းခြင်းဖြစ်သည့်အတွက်အိမ်လွမ်းဝေဒနာဟုလည်းခေါ်နိုင်လိမ့်မည်ထင်ပါ၏ပြောခွင့်ရပုဂ္ဂိုလ်မဟုတ်သည့်အတွက်သူများတွေအတွက်တော့ကျွန်တော်မပြောတတ်ကျွန်တော်အဖို့မူတမာနုချိန်သည်အညာနွေဦးဤနမိတ်ပုံအညာနွေဤအလင်ကတနစ်၌ကျွန်တော်သည်ຫນွေဥပောက်ခါစားတပုရဲလာဆန်းတွင်အညာတို့ပြန်ရောက်သွားသည်ချမ်းမြညာနှင့်ပူအိုက်နှင့်ကိုတလဲစီကြုံရသည်တို့ရတွင်တပုရဲညများသည်ခိုက်ခိုက်တုံအောင်လဲမချမ်းတော့တပုရဲနေများသည်လဲပူလောင်လောင်မဖြစ်သည်နေလို့ကောင်းယုံလမ်းလျှောက်လို့ကောင်းယုံအိတ်လို့ကောင်းယုံစားလို့ကောင်းယုံသာဖြစ်သည်ကျွန်တော်ရောက်နေစဉ်အမေသည်ကျွန်တော်ကြိုက်တတ်သောအညာဟင်းတစ်ခွက်ကိုချက်ကျွေးသည်အချားမဟုတ်ပါအမဲကြောက်ကိုခရမ်းချင်သည်နိုင်နိုင်ငရုတ်သည်နိုင်နိုင်ထဲ၍ဇီးသည်ဖြင့်ချက်သောဆက်ချင်ဟင်းဖြစ်ပါသည်အမေသည်ထိုဟင်းနှင့်လွန်စွာလိုက်ဖက်သောအတုတမျိုးကိုလည်းပြင်ဆင်ပါသည်ထိုအတုမှာတမာရွက်ဖြစ်ပါသည်တမာချင်းဟုရန်ကုန်ကခေါ်သောကလားတမာရွက်ကြံများကိုမကြီးသည်ဖြင့်ပြုတ်ထားသည့်အရာမျိုးမဟုတ်မြမာတမာတောတမာဟုခေါ်ကြသောတမာရွက်နုနုကလေးများကိုအခါပေါ်အောင်ရင်းနှီးဖြင့်ဖျောထားသည့်တမာရွက်တို့ဖြစ်ပါသည်တမာရီဘယ်နှမျိုးရှိသည်ကိုကျွန်တော်မသိပါရေတမာကလားတမာတောင်တမာတင်မောတမာတောတမာမြမတမာစသဖြင့်အမျိုးမျိုးခေါ်ကြပါသည်အညာတွင်မူတမာရွက်တို့စားလျင်မြမတမာခေါ်တောတမာကိုသာစားလေးရှိကြသည်အခြားတမာများကိုမူတို့စားခြင်းမရှိပါရန်ကုန်တွင်ဖြစ်စေအောက်ရက်တွင်ဖြစ်စေကျွန်တော်ရောက်လေရရာတွင်တမာပင်ကိုလိုက်ရှာတတ်ပါသည်တို့ရာတွင်ဆယ်ပင်လျင်တပင်မြပင်တမာကိုမတွေ့ရပါတမာသည်အပူပိုင်းတွင်သာပေါက်သည့်အပင်ဖြစ်သောကြောင့်ရှားပါးနေခြင်းဖြစ်ပါသည်
ကျွန်တော်တို့အညာတွင်မူတမာဝင်ကိုရှောင်ရွေးမလွတ်ပါကျွန်တော်တို့မြို့အဝင်တွင်အင်္ဂလိပ်လက်ထက်ကစိုက်ထားခဲ့သောတမာရန်ရှိပါသည်ပခုတ်ကူတို့အထက်ပေတရာလန်းတလျှောက်တွင်တမာဝင်တွေကိုချီတန်းစီစိုက်ထားသည်တော်တော်နှင့်မဆုံးနိုင်နှစ်မိုင်သုံးမိုင်လောက်တော့ရှိမည်ထင်သည်ငငယ်တုန်းကကျွန်တော်တို့တွေကြောင်ပြေးလင်လင်တမာရန်ကိုပြေးကြသည်တမာသည်တွေလှိုင်းလှိုင်းပေါ်သည့်ကဆုံနေုံတို့ရောက်နေတမာဝင်တွေပေါ်တက်ပြီးတမာသည်တွေကိုခူးကစစ်တိုက်တိုင်ကစားကြသည်တမာသည်ကလည်းပေါ်သလားမမေးနဲ့တပင်တပင်ကိုတင်းပေါင်းဆယ်ရာချီ၍ရသည်စမှုလုပ်ငန်းသာဖွံ့ဖြိုးလင်အညာကတမာပင်များသည်အလွန်အဖိုးတန်သောဓာတုဗေဒကုန်ကျန်းပစ္စည်းများဖြစ်လာပြီလေမြင်တင်းညာကြကနီးသည်နှင့်တမာပန်းတွင်ပွင့်ကြလေပြီတမာပန်းရနှံ့သည်နည်းနည်းတော့ရိုင်းသည်ဟုကျွန်တော်ထင်သည်တို့ရတွင်နန်းစော်သောပန်းဟု၍လောကတွင်မရှိထို့ကြောင့်တမာပန်းရနှံ့သည်လေရိုင်းသည့်တိုင်မှွေးမြဲတော့မှွေးပါသည်အတာအိုးထိုးလင်အမေကတမာခူးခိုင်းလေးရှိသည်ကိုကျွန်တော်သတိရမိပါသည်ကျွန်တော်တို့မြို့ကတမာရန်ဘေးတွင်ခံမင်းခံစားပင်တွင်ပေါက်နေသည့်တောင်ကုန်းကလေးတွေရှိသည်ထိုတောင်ကုန်းကလေးများပေါ်ကခံစားချုံကလေးများတွင်ဇွေတို့ဘိုဖင်နီတို့ဘုတ်ကလုံတို့စသည့်ငှက်ကလေးတွေနေတတ်ကြသည်ထုံငှက်ကလေးများသည့်အပင်မြင့်ကြီးများတွင်အတိုက်မလုပ်ပဲပင်နှိပ်ကလေးများတွင်အတိုက်လုပ်တတ်ကြပါသည်တမာရန်ကတမာပင်တွေမှာစစ်တိုက်တိုင်ကစားပြီးသည်နဲ့ကျွန်တော်တို့ဒီခန်းဆက်ကုံတို့သွား၍ဘုဖင်နီကလေးများဘုတ်ကလုံကလေးများကိုဖန်တက်ကြသည်ဘုတ်ကလုံဘုဖင်နီတို့ဥချိန်မှာလဲတပုရဲလာဖြစ်သည်ကျွန်တော်ဒီတစ်ခါတွင်ဘုတ်ကလုံတကောင်ကိုမိလာခဲ့ပါသည်အတိုက်ထဲတွင်ဥဥနေစဉ်ဖမ်းလာခဲ့ခြင်းဖြစ်ပါသည်ဘုတ်ကလုံဒီတေးဆိုသောငှက်မျိုးဖြစ်၍အင်္ဂလိပ်တို့က bubble ဟုခေါ်ကြပါသည်ကျွန်တော်ဖမ်းလာသည့်ဘုတ်ကလုံငှက်မကလေးမှာအင်းရောက်၍နှောင်အင်းနဲ့ထည့်ထားလိုက်သောအခါတွင်တေးဆိုခြင်းမပြုတော့ပါမကြမီတေးသွားပါသည်တစ်တီဝန်လံစားသည့်တို့ကိုကြွေးတော်လဲကောင်းစွာမစားတော့ပါလွတ်လပ်မှုကိုဆုံးရှုံးပြီးတဘာဝမကြစွာဖြင့်နေရသဖြင့်စိတ်ညစ်ပြီးတေးသွားဟန်တူပါသည်ကျွန်တော်တို့မြို့အဝင်ကတမာရန်နှင့်ပတ်သက်၍ကျွန်တော်တွင်သတိရစရာတွေရှိပါသေးသည်မြိုင်ကအဓိကရဖျားပွဲကြီးတပွဲဖြစ်သည့်ရှင်မြင့်တင်ဖျားပွဲသည်ကဆုံလဆန်ရှင်းရနီလောက်ကစားပြီးကဆုံလပြည့်အထိကျင်းပတတ်သည်ရှင်မြင့်တင်ဖျားပွဲစည်းကြီးသည်ထိုတမာရန်တွင်ပင်ခင်းကျင်းတက်ရာကျွန်တော်တို့တတိုက်သည်တမာရန်ကိုနေ့တိုင်းရောက်နေကြသည်ဖျားပွဲစည်းမစခင်ကတည်းကတောကလာသည့်ဈေးတွေပြည်နေလေပြီထိုဈေးလဲများတွင်ထွန်တုံးခွတ်တန်ဝါဖျားမကြီးထညက်ပဲပြောင်းစံကျင်းစားသည့်လေယာဉ်နှင့်တောထွက်ပစ္စည်းတွေပါလာတတ်သည်မြို့ကလာသည့်ဈေးလဲများမှာအထည်အလိတ်အလှကုန်ပစ္စည်းအဖျော်ရမကာအိမ်တွင်းပြည့်အလှပပစ္စည်းငပိငချောက်စားသည့်ကုန်ချောက်ပစ္စည်းများလည်းပါလာတတ်သည်တောဖျားဝဲသည့်မြို့နှင့်တောတို့၏ပေါင်းစုံရာနေရာတစ်ခုဖြစ်ပါသည်ကျေးလက်နှင့်မြို့ပြတို့တွဲဆောင်စီဝေးပွဲဖြစ်ပါသည်စမှုလုပ်ငန်းအသေးစားနှင့်လေယာတို့ဈေးကွက်ပြန်ရလည်းဖြစ်ပါသည်နောက်တတိယနေသည်ဒီရှုခင်းမှာတမာရန်နာကတမာပင်တပင်ပေါ်တွင်မိန်ကလေးတူကျိုးဆွဲချရိတ်တည်နေသည့်ရုပ်ပုံဖြစ်သည်ထုံမိန်ကလေး၏အမိကိုကျွန်တော်မမှတ်မိတော့ထိုစဉ်ကကျွန်တော်က10နှစ်သားအရွယ်မိန်ကလေးကအသက်18နှစ် 19 နှစ်အရွယ်မိန်ကလေးသည်အရာရှိတူ၏အိမ်တွင်အိမ်ဖော်မကလေးဖြစ်ပြီးအရာရှိ၏ခြေတော်တင်ခြင်းခံရသဖြင့်ဖိုက်ပေါ်ကအိမ်မနှင်ချခြင်းခံရသည်မိမပြူသည်အိမ်တို့မပြန်တော့ဓမ္မပင်ပေါ်သို့တက်ပြီးကျိုးဆွဲချတည်သွားခဲ့သည်မိန်းကလေးသည်အရှက်ထက်အသက်ကိုမငဲ့နိုင်တော့ဘဲကျိုးဆွဲချတည်သွားခဲ့သည်သူအရှက်ကိုထိမ့်သိမ့်မုံမှာအံ့ဩလောက်ပါသည်မိန်းကလေးသည်တည်ပြီးသည်အချားမဲမှာပင်သူအရှက်ကိုထိမ့်သိမ့်လို့သည်နှင့်ကျိုးတစ်ချောင်းဖြင့်ခါခါထမိန်ကိုတေတေတတစီးသွားခဲ့သည်လောကတွင်လူမျိုးမျိုးရှိပါသည်အချို့သည်အသက်ရှင်နေကြတော့လဲအရှက်မရှိကြပါအချို့မှာအသက်ရှင်လျက်ရှိစဉ်တွင်သာအရှက်ရှိပြီးတေတီနှင့်အရှက်ကိုပါခွာချခဲ့ကြပါသည်ဒုတိယမျိုးစားသည်ပထမမျိုးစားထက်ချီကျူးဖို့ကောင်းပါသည်တို့ရတွင်ချီကျူးစရာအကောင်းဆုံးမှာအသက်ရှင်လျက်ရှိစဉ်မှာရောတေတီဤအချားမဲမှာရောမိမိဤဂုံသိက္ခာနှင့်မိမိ၏အရှက်ကိုထိမ့်သိမ့်သွားကြသောလူမျိုးဖြစ်ပါသည်
တမရန်းနဲ့ကြိုးဆွဲချရည်တည်သွားတော့အမည်မသိသည့်မိမပြူသည်အပေါ်ရန်ရွှေမုံကျဲအထဲကနောက်ချေခံထားသူလူကြီးလူကောင်းအမည်ခံသူတို့ထက်ချီကျူးလေးစားထိုက်သည်ဟုကျွန်တော်ထင်ပါသည်တမရန်းနဲ့လွမ်းစရာတွေကြံသေးသည်ငငယ်ခုနှစ်နှစ်သားလောက်တုန်းကကျွန်တော်ဒီတငယ်ချင်းတစ်ယောက်နဲ့အတူအိမ်မှထွက်ပြေးခဲ့ဘူးပါသည်အိမ်ကထွက်ပြေးခြင်းမှာဘာကြောင့်မှမရှိပါတမရန်းတို့တငယ်ချင်းတွေကငှက်ဥသွားနိုင်ကြရင်မရည်ရွယ်ပဲနဲ့ထွက်ပြေးခြင်းဖြစ်သည်ထိုနေ့ကမူးဖွဲကလေးတွေကြနေပါသည်တမပန်းနှန်းတွေကလည်းတင်းနေပါသည်ကျွန်တော်ဒီတမရန်းကိုအဆုံးအထိမရောက်ဖူးသေးပါသုံးလေးမိုင်ဝေးသဖြင့်မရောက်ဖူးသေးခြင်းဖြစ်ပါသည်ဤတွင်ကျွန်တော်ဒီတမရန်းကိုအဆုံးအထိသွားကြည့်ခြင်းလာပါသည်တမပန်းနှန်းကကျွန်တော်ကိုသွေးဆောင်ဖျားယောင်းနေသည်ဟုဆိုနိုင်ပါသည်ကျွန်တော်အထင်တွင်ပခုတ်ကူရောက်သည့်အထိတမပင်တွေတန်းစီပေါက်လိမ့်မည်ဟုထင်နေပါသည်ထိုတမရန်တစ်လျှောက်ကိုကျွန်တော်သွားကြည့်ကျင်နေပါသည်ထို့ကြောင့်တငယ်ချင်းနှစ်ယောက်တိုင်ပင်ပြီးတမရန်ပေတရာအတိုင်းလျှောက်လာခဲ့ကြပါသည်လမ်းတွင်ခွားဖြင့်ငှက်ပြစ်လိုက်ရင်အိုင်တွေ့လျင်ဝင်ဆော့လိုက်ဖြင့်တို့ရတွင်လေးမိုင်လောက်ရှောင်မိသည့်အခါတမရန်သည်ဆုံးသွားပါသည်ရှေ့တွင်တမပင်တွေမရှိတော့ပါဤတွင်ကျွန်တော်တို့တငယ်ချင်းနှစ်ယောက်ဒီလိုတမရန်များလမ်းတစ်လျှောက်တွင်ရှိရအောင်မည်ဟုတွေးကတမရန်ရှာပုံတော့ဆက်လက်ထွက်ခဲ့ကြပါသည်15မိုင်လောက်ရောက်သည့်အထိတမရန်ကိုမတွေ့တော့ပါဤတွင်ကျွန်တော်တို့ကြောက်လာပြီးအားငယ်လာကြပါသည်ထိုစဉ်ကကျွန်တော်တို့နဲ့မျက်နှာချင်းဆိုင်မှာလှဲနှစည်းပေါ်လာပြီးလှဲပေါ်မှာလူကြီးတစ်ယောက်ဆင်းလာပါသည်ထိုလူကြီးမှာကျွန်တော်တို့အိမ်နီးနာခြင်းလက်ဖက်ကုံတွေတစ်ယောက်ဖြစ်ပါသည်သူသည်ကျွန်တော်တို့ခုနှစ်နှစ်အရွယ်ကလေးနှစ်ယောက်ကိုလူသွားလူလာပြတ်သည့်ပေတရာလမ်းပေါ်တွင်မြို့မှ15မိုင်ခရီးအကွာ၌တွေ့ရသည့်အခါအံ့အားသင့်နေပါသည်သူကအကျိုးအကြောင်းကိုမြည်သည့်အခါတွင်ကျွန်တော်တို့ကောင်းကောင်းမဖြေနိုင်ပါဤတွင်သူရိမ်မိလိုက်ပါပြီသူသည်လမ်းဘေးနှစ်ဘူးခြုံမှကျိန်တစ်ချောင်းကိုချိုး၍ကျွန်တော်တို့နှစ်ယောက်ကိုတစ်ချက်စီရိုက်ပြီးလဲပေါ်သို့အတက်ခိုင်းပါသည်ဒီရွေမှအိမ်ပြေးရသလားဟုဆိုကတော်တော်လေးစိတ်ဆိုးနေဟန်တူပါသည်ညနေပိုင်းအိမ်သို့ပြန်ရောက်သည့်အခါတွင်အိမ်ကတမျိုးလုံးလိုက်ရှာပြီးမတွေ့သဖြင့်လူပြောက်မှုဖြင့်ဂတ်တိုင်ထားပါသည်လက်ဖက်ကုံတွေကအိမ်သို့သွားအပ်သည့်အခါတွင်အဖေသည်စိတ်ဆိုးလွန်းသဖြင့်ကျွန်တော်ကိုတိုင်တွင်ကြိုးတုပ်ပြီးရိုက်ပါသည်ကျွန်တော်သည်နောင်ကြည့်ပြင်းလာသည့်အခါတွင်အိမ်မှနှစ်ခါလောက်ထွက်ပြေးဘူးပါသေးသည်တမရန်းကပေါ်ခဲ့သောအိမ်ပြေးစိတ်သည်ကြီးသည့်အထိပါလာသလားမဆိုနိုင်ပါတမရန်းနှင့်ပတ်သက်၍နောက်တစ်ချက်ကျွန်တော်သတိရစရာကြံသေးသည်ရင်းမှဂျပန်ဒေါ်လာရေးအတွင်းကဂျပန်တို့အသက်ခံသွားရသောကျွန်တော်တို့ဖက်စစ်ဒေါ်လာရင်းရဲဘော်ကိုတင်ဦး၏တင်းကျန်းရှိသောကြောင့်ဖြစ်ပါသည်ကိုတင်ဦးသည်မြို့နှင့်10မိုင်ခန့်ဝေးသောရွာတစ်ရွာတွင်ဂျပန်မိသွားပြီးကိုကျင်းကိုဒူခိုင်းကကျင်းဝတွင်ဒူးထောက်ခိုင်းပြီးဓာဖြင့်ခုတ်တက်လိုက်ပါသည်သူ့အလောင်းကိုထိုရွာအနီးကကျင်းထဲတွင်ဂျပန်ကမြုပ်ပစ်ခဲ့ပါသည်စစ်ကြီးပြီးသွား၍ဖက်စစ်စန့်ကျင်ရေးအဖွဲ့တွင်ဖွဲ့သောအခါတွင်ကျွန်တော်တို့သည်ကိုတင်ဦး၏အရိုးကိုသွား၍ဖော်ကမိရှုပ်ပြီးတမရန်ဘေးကခန်းဆက်ကုန်းတောင်ကမုန်ကလေးပေါ်တွင်အုတ်ကူကလေးတစ်ခုလှုပ်ကြပါသည်ထိုစဉ်ကမြို့ပိုင်နှင့်အင်္ဂလိပ်လိုတော်ကြီးလူကြီးမင်းများကမြို့ထိပ်တွင်သင်ချိုင်းကိုလှုပ်ရမည်လို့ဟုဆိုကကန့်ကွက်တားမြစ်ခဲ့ကြပါသည်တို့ရတွင်ကျွန်တော်တို့လူငယ်များသည်သူတို့တားမြစ်ချက်ကိုဖိဆန်ကကိုတင်ဦး၏အယိုးပြများကိုထိုတောင်မုန်ကလေးပေါ်တွင်ဂူသွင်းခဲ့ကြပါသည်ထိုတစ်ခေါက်အညာတို့ရောက်စဉ်ကျွန်တော်သည်ရေနွေးချမ်းနှင့်အမဲကြောက်ဖုတ်ကိုစာအုပ်နဲ့တွဲဖက်မိရင်အိမ်နောက်ဖေးကဓမ္မပင်ကလေးကိုကြည့်နေမိပါသည်အမေကအမဲကြောက်ဆက်ချင်ဟင်ဓမ္မရွက်တို့ဖြင့်ကြွေးသဖြင့်ဓမ္မရန်းကိုသတိရကဓမ္မပင်ကလေးကိုမော့ကြည့်လိုက်မိခြင်းဖြစ်ပါသည်ဓမ္မရွက်တွေကြွေးနေသည်မှာ3-4ရက်ရှိပါပြီရိုးရံပြန်ပြန်ဖြစ်နေသောဓမ္မပင်ကိုကြည့်၍ကျွန်တော်လွမ်းဝေဒနာဝင်လာပါသည်ဒီနေ့မော့ကြည့်လိုက်တော့2ရက်3ရက်ခန့်ရိုးရံပြန်ပြန်ဖြစ်နေသောဓမ္မပင်ကလေးတွင်ရွှေနုတွေထွက်နေသည့်ကိုကျွန်တော်မြင်ရသည်ပြက်ကရင်ကိုလှမ်းကြည့်လိုက်တော့ February 24ကျွန်တော်ဒီနေ့စဉ်မှတ်တမ်းစာအုပ်ကိုထားယူကအိမ်နောက်ဖေးကဓမ္မပင်ကလေးရွှေနုတွေစားထွက်တဲ့နေ့ဟုမှတ်ထားလိုက်ပါသည်အခြားသောဓမ္မပင်များကိုကြည့်လိုက်တော့လဲရွှေနုကလေးတွေစဉ်းစားပြုတ်နေပါပြီဓမ္မပင်တို့ဒီတပုတ်ပရဲလာပြေကနီးနှင့်လာပြေကျော်လောက်တွင်ရွှေနုစင်သည့်ကိုကျွန်တော်တွေ့ရပါသည်ရှိစာဆိုတို့ကတမကိုမကောင်းသည့်ဘက်တွင်ဥပမာတင်စား၍သုံးခဲ့ကြပါသည်တမလိုမခားနှင့်ပြားလိုချိုးဟုပြောကြပါသည်တမရောရှက်စိုက်ရောဖက်ကတရက်ပင်မင်းတီးချိုကင်းဤဟုဆိုကြပါသည်
တို့ရရင်ရှင်းမှာတစ်ဖက်တက်ကြတော့ညီကုံချုပ်နီးဟုထင်ပါသည်တမဘင်းသည်အစင်းမလာတော့လဲအရေးကိုပြီးပါသည်တမဘန်းနဲ့သည်ရိုင်းတော့လဲမွေးမြဲမွေးပါသည်တမရွက်သည်အကြွေမြန်တော့လဲချက်ချင်းရွံ့နှုတ်ထွက်ပါသည်တမသည်ခါသည်ဟုဆိုတော့လဲဂရင်းမိန်စီပါသည်နောက်ပိုင်းတွင်မူကဗျာဆရာတို့ကတမဘန်းကိုဖွဲ့လာကြပါသည်တမသည်အညာဤပုံရိပ်ဖြစ်လာပါသည်ချူပြုံးကတမရောမှာပျော်ရဲဆိုတဲ့မောင်ကြီးမောင်က
တမနုချိန်သည်ကျွန်တော်ຫນွေလန်းဝေဒနာ၏ယောဂလက္ခဏာချက်ဖြစ်ပါသည်ကျွန်တော်အိမ်လွမ်းဝေဒနာ၏ဗရားတိုင်လည်းဖြစ်ပါသည်မြတ်တန်တင့်တင်ဘွားမဂဇင်းတွဲ35မှတ်32 1989မှတ်